ဒီအဖြူအစိမ့်ဝင်တဲ့ကျောင်းဆရာမတရေကတော့အရင်တော့မရှိဘူးသေးဘူးလားလို့ကျွန်တော်ကြောက်တတ်တယ်ဗျကျွန်တော်တရေကြောက်တဲ့ထဲမှာပါတယ်သူများကလည်းပြန်ချောက်ချင်တဲ့ထဲမှာပါတယ်ဆိုတော့တရေကရဲ့အာပျော်တယ်ပေါ့ဒီကတော့ညာချောင်းရုပ်ရှင်ထုတ်လို့ရရဲ့ခုနှစ်နှစ်မြောက်ပေါ့နော်ညာချောင်းရုပ်ရှင်ဇာကားထွက်ရှိခဲ့တာနဲ့ဆိုရင်15နှစ်မြောက်အနေနဲ့ကျွန်တော်တရေကားတကားရိုက်ချင်တယ်ညာချောင်းဆိုရဲဇာကားကျွန်တော်ဘဝမှာအချိန်အဝါတစ်ခုရှိခဲ့တယ်ညာချောင်းကြောင့်ပဲပရိသတ်တွေကကျွန်တော်ဒါရိုက်တာညိုမင်းလွင်နဲ့တရေကားတွေနဲ့ကိုတွဲပြီးတော့မြင်လာခဲ့ကြတယ်အဲ့ဒါကြောင့်ကျွန်တော်ကိုပိုင်ထုတ်လို့ရေးလုပ်တဲ့အချိန်မှာလည်းညာချောင်းရုပ်ရှင်ထုတ်လို့ရေးဆိုပြီးလုပ်ဖြစ်ခဲ့တယ်အဲ့ဒါကြောင့်အခုညာချောင်းဇာကားထွက်ရှိခဲ့တာ15နှစ်ပြည့်တဲ့အချိန်မှာကျွန်တော်ဇာကားတကားပြန်လုပ်မယ်လို့ဆုံးဖြတ်လိုက်တယ်။ The teacher ပေါ့ကျွန်တော်ကတော့ဒါကတော့ဇလန်တွဲအနေနဲ့မစဉ်းစားထားဘူး။ဒီကတော့ features plan တစ်ခုအနေနဲ့ပဲစဉ်းစားထားတယ်။အရင်ဆုံးကတော့ဖန်တီးမှုတစ်ခုပေါ့နော်။ဖန်တီးမှုတစ်ခုပဲအရင်လုပ်လိုက်မယ်။ကျန်တာဂျုံတင်တယ်ပဲ၊ချိန်တင်တယ်ပါညာဆိုတာတွေတော့ကျွန်တော်မစဉ်းစားထားဘူး။အဓိကကကျွန်တော်ညာချောင်းရုပ်ရှင်ထွက်ရှိခဲ့တဲ့15နှစ်ပြည့်မှာတရုပ်ဆောင်အစ်စ်တွေနဲ့နောက်ထပ်တရေကားအစ်စ်တကားကိုကျွန်တော်ရိုက်ချင်တယ်ဒါပဲ။ပရိသတ်ကလည်းဒီချိန်မှာအစ်စ်တွေကိုအားပေးပါတယ်။လက်ခံလာအားပေးတယ်ကျွန်တော်တို့ကိုယ်တိုင်လည်းဟိုမော်နီတာကြည့်ရတာအစအစ်စ်တွေဆိုလို့ရှိရင်တို့ဘလူးအိုင်ဒင်လုံးမယ်ဘလူးပုံစံထွက်လာမယ်ဆိုတာရှင်းခုံဖို့ကောင်းတယ်လေဆိုတော့ကျွန်တော်တို့ကပရိသတ်အတွက်လည်းကြည့်ရတာအစ်စ်ဖြစ်မယ်ကျွန်တော်တို့အတွက်လည်းဖန်တီးရတာအစ်စ်တစ်ခုဖြစ်မယ်တခါအစ်စ်တွေအတွက်လည်းအခွင့်အရေးတစ်ခုဖြစ်လာမယ်ဆိုရင်ဒါကကျွန်တော်တို့က win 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 ပေါ့နော်အကုန်လုံးအတွက်အကျိုးရှိတဲ့ situation တစ်ခုပေါ့ဆိုတော့အဲ့ဒီအခြေအနေလေးကိုဖန်တီးပြတာပါ။တကယ်တရေကပုံမှန်လက်ကိုလိုက်ခူးရယ်ပေါ့လေ။ဒီတရေကလေးကတော့ဘယ်လိုဥကြောင်းဆိုတော့ဖတ်ဖတ်နေတော့ဒါကတကယ်ပုံစံလေးရတာ။ကျွန်တော်စိတ်ထင်ပါတော့ကျွန်တော် maybe ကျွန်တော်မားကြလဲမားမှာပေါ့။ဒီအဖြူအစိမ့်ဝင်တဲ့ကျောင်းဆရာမတရေကတော့အရင်တော့မရှိဘူးသေးဘူးလားလို့။ကျွန်တော်မသိတာလည်းဖြစ်ဖြစ်မှာပေါ့နော်။ဒါပေမဲ့ကျွန်တော်မကြည့်ပြီးတလောက်တော့မရှိသေးဘူးလားလို့။ဆိုတော့အဲ့ဒါကအစ်စ်တစ်ခုဖြစ်မှန်းထင်တယ်။ကျောင်းနေမှာဒီလိုဇာလန်းမျိုးတွေကြားလဲကြားဘူးခဲ့တာပဲ။အစ်စ်တွေနဲ့ရဲရတယ်အားသာချက်နောက်တစ်ခုကပါလဲဆိုတော့ဇာလန်းကိုကျွန်တော်တို့ကိုစိတ်ကြိုက်ကိုလိုချင်သလိုဖွက်ထားလို့ရတယ်။ဥပမာဆိုတော့ဒီဇာလန်းထဲမှာကျွန်တော်ကဒီနေရာကိုတော့ဥပမာနာမည်ကြီးမင်းသားတစ်ယောက်ထည့်မယ်မင်းသမီးတစ်ယောက်ထည့်တော့မယ်ဆိုရင်ပရိသတ်ကဒီနေရာကိုနည်းနည်း highlight လုပ်ပြီးကြည့်တော့မယ်လေ။သိလား။ဆိုတော့ဗျာလူသားတရခံ9ယောက်လောက်ရှိရတဲ့ကလူသားတရခံကိုကျွန်တော်ကမင်းသားတယောက်မင်းသမီးတယောက်ကိုထည့်ထားမယ်ဆိုရင်ပရိသတ်ကသူတို့ဇော်ရီတွေကခံမှန်းတော့မယ်ဆိုတော့အဲ့ဒါကနည်းနည်းလေးဟိုပရိသတ်ကကြည်သာကြနေတယ်ပရိသတ်ကအဲ့လိုမျိုးရှိရဆိုအစ်စ်တွေနဲ့ရင်းလိုက်တဲ့အခါကျတော့အဲ့ဒီအာသာချက်တစ်ခုရအစ်စ်တွေဆိုတော့အကုန်လုံးမျက်နှာစစ်တွေကြီးပဲဆိုတော့ဇလန်းကိုကိုယ်စိတ်ကြိုက်ဖွက်ထားလို့ရဘယ်သူ့ကို highlight လုပ်မယ်လို့သူတို့မသိတော့ကျွန်တော်ကိုယ်တိုင်က horror ပရိသတ်ဗျာကျွန်တော်ကိုယ်တိုင်ကတရေငါတွေကိုကြိုက်တယ်ငငယ်တဲ့ကလည်းသူများတွေကို6ဝါလှန့်ရတာဝါသနာပါတယ်အပြင်မှာလည်းအဲ့လိုမျိုး6တယ်အပြင်မှာသူများတွေကို6ဖို့လှန့်ဖို့ဆိုလို့ရှိရင်ဟိုအမောင်ထဲမှာချင်ကြိုက်ခံပြီးတော့ပိုးပြီးတော့လဲစောင့်ပြီးတော့6တယ်နောက်တော့အဲ့လိုမျိုး remote control နဲ့မီးဆိုင်လိုတာမျိုးပတ်စံအကုန်ခံပြီးတော့ဝယ်ပြီးတော့လဲအခန်းထဲကအခန်းအပြင်ကိုလှမ်း6တယ်ဟိုမီးအခွင့်အပိတ်ဖြစ်အောင်လေအဲ့လိုမျိုးလဲ6တယ်။နောက်အဲ့လိုဘောလုံးဝဲတငယ်ချင်းတွေညဘက်သွားကြည့်လို့ရှင်လဲအမှောင်ထဲကနေချင်ကြိုက်ခံပြီးတော့ပုံပြီးတော့သူတို့6တယ်။ကျွန်တော်သူများကို6ဝလန်းရတာဝါသနာကိုပါတာ။ပူကြတော့လည်းအဲ့လိုတရေတော့ပါလို့လုံးကြီးရှိတယ်။ကျွန်တော်ကြောက်တတ်တယ်ဗျ။ကျွန်တော်တရေကြောက်တဲ့ထဲမှာပါတယ်။ဒါပေမဲ့တခုရှိတာကျွန်တော်သူများနဲ့မတူတာတခုကကျွန်တော်ကြောက်ပေမဲ့အဲ့ကြောက်တဲ့နေရာကိုသွားတယ်။ကြောက်လို့မသွားဘူးလို့မရှိဘူး။ကျွန်တော်တရေ6တယ်။တရေကျွန်တော်တရေကြောက်တတ်တဲ့ထဲမှာပါတယ်။နောက်ခုကျွန်တော်ထင်ပြောရရင်တရေကြောက်တတ်တဲ့သူမှပဲတရေကားရိုက်လို့ရမယ်လို့ထင်တယ်။ဟိုငါဆိုရင်ဘလို့အခြေအနေမျိုးမှာကြောက်တယ်လို့သိတာ။ကိုယ်ကိုယ်တိုင်မကြောက်ဘူးကွာဆိုတော့ကျွန်တော်ရိုက်လို့သိကောင်းမှမထင်ဘူး။ဒါကျွန်တော်ထင်ပြောတာပေါ့နော်။ကျွန်တော်ကတော့ကိုယ်တိုင်တရေကြောက်တတ်တဲ့ထဲမှာပါတယ်။သူများကလည်းပြန်ချောက်ချင်တဲ့ထဲမှာပါတယ်။ဆိုတော့တရေကားရိုက်ရတာပျော်တယ်ပေါ့။အခုကျွန်တော်ဇူလိုင်23ရက်နေ့ကနေစပြီးတော့ဇူလိုင်31အထိပရိသတ်တွေကဝါသနာပါတဲ့သူတွေအပြင်လူတွေကိုကျွန်တော်ရွေးချယ်ဖိတ်ခေါ်နေပါတယ်ဇူလိုင်31အထိကျွန်တော်ဒက်နိုင်ပေးထားပါတယ်ဇူလိုင်31မတိုင်ခင်လာလျှောက်လို့ရပါတယ်
ဖုန်းနံပါတ်3989669091 Viber ကိုဆက်ပြီးတော့ပဲဖြစ်ဖြစ် The Teacher ရဲ့ Page Messenger ကိုပဲဖြစ်ဖြစ်လာလျှောက်လို့ရပါတယ်အသက်10နှစ်ကျော်ကနေပြီးတော့အသက်50ကျော်အထိယောက်ျားမိန်းမအကုန်လုံးကိုကျွန်တော်လက်ခံနေပါတယ်အဲ့ဒါပြီးရင်တော့ August September ကိုလူရွေးပြီးတော့ကျွန်တော်ပွင့်လင်းရသည်လောက်ဆိုလို့ရှင်တော့အဖက်ဖက်ကအကုန်အဆင်ပြေအခြေအနေတွေအားလုံး AC ဆိုလို့ရှင်တော့ရိုက်ဖြစ်မယ်လို့ထင်ပါတယ်